มีอะไรว่ามีรู้ยี่มีเจ้าแต่นี่เนี่ยสุดหรอเนเน่รีรู้จนเราได้เจเจพี่อบีมีบ้างมีรู้ว่าเนเน่รีเอาใช้บินหาทองไปบ้างมีอะเอาได้เจเนี่ยมีเดียจนเรามาเนสเซตี้นี่ทองเปลี่ยนลายมาลายเนี่ยก่อนนะโอเคไอ้เราดีกันนี่อะเราจนเราคุยได้ก่อนนะจนเราได้คุยได้มีรู้เลยจนเราไม่เป่ามีรู้เลยเป่าเราไม่เป่าเนี่ยนะบางทีเราจะจนเราใช้จงหูจะตัวเลยไม่คิดกูอะไรรู้จะไหนคงจะไปเนาะไอ้เราจนเราว่าบ่ตอนนี้เนาะแท้จนเรายาชีได้ตอนนี้ตะครีเนี่ยอาไม่ช่อจีบ่เปียเนาะจนเราอะไรนี่เสร็จไปตั่วปะบามั้ยตัวก็หว่าเตยสาบ่เนาะเตยสาไปตั่วได้หาบ่ไอ้แล้วเราจนเราอะไรนี่ตั่วปะบามั้ยไอ้แล้วเราเบยนี่สาตั่วปะมั้ยเลยสู้ยิง2 4 9กันสาตั่วปะมั้ยเปีย2 4 9กันสาตั่วมั้ยเปียเนาะ2 4 9 3 3โกตองตัว3บินตะบินมาช่วยได้ตัวนี้ดีกว่าครับเนี่ยเนาะไอ้ก็คอนเต309บาครับเนาะคอนเต309อะเราเราบลูช่วยได้เลยสุดก็เป็นคาลานี้โอ้โหครับไอ้เราตัวดีกองนะลงโป้งมั้ย6ดีกองเนี่ยป้องมั้ยสรุป5บาครับเนาะ5 5เนี่ยพาวเวอร์อยู่รอ3ญา5เนี่ยนักขัตก็อยู่รอ3 3ญาเนี่ยนักขัตก็อยู่รอ9เนาะ5 3ญา3 9เอาพี่5 3ญา3 9นัดละคาจะเราเราเบกาวเนี่ยเบกาวเนี่ยถ้าป้องมาเลยสรุปคาจะเราดีติ๊กเก้ดี9เยอป้องมาบ่มั้ยดีติ๊กเก้ดี9เยอป้องในคาจะเราเราบายได้เลยสรุป6ยาบาเลยเนาะ6 6นักขัตก็2 6ไอ้พาวเวอร์ก็3ติ๊กเก้พาวเวอร์ก็6ไอ้တော့ดีนะตันนี่ดีนะตันตะดันเนี่ยไม่ถั่วกูเนาะว่าไม่ถั่วไปเนี่ยกระซ้ามาตะดันเนี่ยถั่วได้เลยชื่อแต่ว่าเนี่ยจนตะดันเนี่ยถั่วได้กระซ้าอูเนาะดีว่าอปอตะลงออกตะลงซวยอ่ะมั้ยเด้ไอ้โหลนี้เนี่ยเนาะดีอ่ะนี่ซะพี่แล้วเราจ้าได้ก่อนมาตะเจิงแม้เป็ดตาชื่อบาเลยเนาะเจยอายหมั่นแก่บาเลยเนาะดาတော့အဲ့တော့ကျွန်တော်တို့ဟိုကန်ခေစွာပေါ့เนาะကျွန်တော်တို့တွေ့မှာပြက်ခဲ့ရင်တော့လေဒါကျွန်တော်တို့ကန်တရားပေါ့ဗျာเนาะဘယ်အရာမှတော့ဟိုဧကံမုတ်ချာကြီးပြောလို့မရဘူးပေါ့အဲ့တော့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဘာထွက်သွားတယ်ဆိုတော့ကြည့်လိုက်အောင်ဗျာအဲ့တော့ကျွန်တော်တို့ဘာထွက်တယ်ဆိုတော့6ခွန်နဲ့เนาะ6ခွန်55ဆိုပြီးထွက်ပါလေခင်ဗျာเนาะ6ခွန်55ဆိုပြီးတော့သူကเนาะဒီဘင်မှာထွက်ရမှာဘူးเนาะဒီဘင်မှာထွက်ရမှာဆိုတော့6955ဆိုပြီးထွက်ပါလေရ6955ဆိုတော့ကျွန်တော်တို့ဘယ်အားအောင်သွားတယ်လဲဆိုတော့69ဆိုပြီးတော့ဒီခွန်ရဲ့ဒီ6ကထိပြီးတော့အောင်သွားပါလေဗျเนาะအဲ့တော့69ဒီအောင်သွားပါလေเนาะ69ဒီအောင်သွားပါလေခင်ဗျเนาะအဲ့တော့ကျွန်တော်ဆက်တွေ့ကြမယ်ဗျာเนาะဆက်တွေ့မယ်ဆက်တွေ့မယ်ဆိုတော့69ပြီးသွားတယ်ကျွန်တော်5858ပါခင်ဗျเนาะ558 5858နောက်တခါ3058ကျွန်တော်လည်းပေါက်စီခြင်းလုံးလုံးဗျာကျွန်တော်အိတ်ထဲအစပြီးတော့လုတ်ပေးတာဗျာเนาะကျွန်တော်ရှင်းပြမယ်ဆိုတော့ကျွန်တော်မီးမလာဘူးမီးဆက်မောင်းပေးတာတခါလေးကဟိုဒါ wifi ကမရဘူးကျွန်တော်ဘေးနဲ့တင်ရတယ်ခင်ဗျာဘေးနဲ့တင်ရတော့တိတယ်မလားနှစ်နာရီတခါလေးက upload လုပ်ရတာတော်တော်ကြာတယ်ဗျာဒါကျွန်တော် YouTube မှာတင်ဦးရလို့ဆိုတိပါတယ် upload လုပ်ရတယ်ပြီးရင်ကျွန်တော်တို့ဟိုဒါဟိုစတင်နေပြန်ချိန်ရတယ်အနည်းဆုံး3နာရီနီးပါးလောက်ကြာပါလေဗျအဲ့တော့ကျွန်တော်တို့ဘေးကဘလောက်ကုန်လို့ဆိုစဉ်းစားကြည့်ပေါ့နော်အဲ့ဒါကိုကျွန်တော်စေတနာနဲ့လုပ်ပေးတာပါအဲ့တော့ကျွန်တော်တခါလေးကြ20လေးချွတ်ချော်တိန်းဆောင်းသွားရှိရင်လည်းနားလည်းခွန်းလို့ပေးကြပါဗျာကျွန်တော်တော့ဖြစ်စေခြင်းအောက်ပေါင်းစီအောင်းစီခြင်းလုံးလို့အိတ်ထဲကစိုက်ပြီးတော့ကျွန်တော်လုပ်ထားတာပါနော်ကြည့်တယ်ကျွန်တော်တွက်မယ်ဗျာနောက်တစ်ခါ8085အဲ့တော့ဒီ3မိအနေကျွန်တော်တို့ဟိုဟာเนาะဒီ3မိအနေကျွန်တော်တို့ဆက်ပြီးတော့เนาะဒီ3မိအနေတွေ့တဲ့ဟာဒီဘီမှာထွက်ရမှာပေါ့เนาะဒီဘီမှာထွက်ရမယ်ဒီအောက်ကဘီမှာထွက်ရမယ်เนาะအဲဒီဘီမှာထွက်ရမှာပေါ့ဗျာเนาะဒီဘီလေးမှာထွက်ရမယ်အဲ့တော့ကျွန်တော်တို့ကြီးလိုက်ကြအောင်ဘယ်လိုတွက်မလဲဆိုရင်ဒီ5နဲ့8နဲ့ပေါင်းတော့3ပါဒီ5နဲ့ထပ်ပေါင်းတဲ့ခါကျတော့8ပါเนาะအဲ့တော့8ပါဝါ3နက္ခတ်6နက္ခတ်3နက္ခတ်5နော်နောက်တစ်ခါကျတော့ကျွန်တော်တို့ဆက်ပြီးတော့နောက်တစ်ခုတွက်ပါမယ်အဲ့ဒါကတော့ဒီ9နဲ့9နဲ့ပေါင်းပါမယ်9နဲ့9နဲ့ပေါင်းပါမယ်
คนเนี้ยคนเนี้ยปองไล่ได้ขาจะเราจะโน้ตบายาจะเลยส่วนที่เลี้ยบาร์เลยเลี้ยนะครับการนี่ป่ะอยู่อะไรไม่ดูเนาะเลี้ยนะครับการนี่ป่ะเลี้ยป่าวากูว่านี่แกป่าวากคนมาเนี่ยเลี้ยนี่กูคนมาไอ้เราตัวเราแต่ท่านเนี่ยไม่พี่เอาเลยแต่ท่านเนี่ยไม่พี่เอาจะแกนั่นก็จะโน้ตบาร์ทัดตัวจะเลยส่วนจีได้จังยะไอ้มาจะโน้ตนี่ตีสิบดีเด็กนะนี่ตีสิบดีเด็กเขาแกกันยะนี่ตีนี่เดชเดชจุดอะไรมานี่แกติแกยูโรดิสเอฟบีโรนเนสเซตจีอังดวาเกบาร์เนี่ยเนาะเนสเซตจีอังดวาเกบาร์เนี่ยเนาะเนสเซตจีอังดวาเกบาร์เนี่ยนั่นก็ย่าเราจะนั่นรู้กูรีงาติกูรีงาติกูรีงาติบีโรนกูนีงาลีกูนีงาลีกูนีงาลีบีโรนก็ย่าเราจะนั่นรู้งางาคงชีงางาคงชีตะกาเลยไปทางมิสเตอร์แดนเนี่ยแถวตลอดวินเนี่ยกว่าจ้ามาจ้าบางนั้นไอ้เรางางาคงชีดีไปมาจันโอช่วยอาบานเนี่ยเลยดีไปมาช่วยเราจันโอช่วยจีได้จ้าอ๋อกูเนี่ยดีเนี่ยเป่าเนาะโตมาขมยาโตเนี่ยงานเนี่ยเป่าเนาะชีบาขมยาชีชีแกเป่าว่าโตชีแกเนี่ยขากาดีโตเนี่ยเนี่ยขากางาเนาะชิโต้ติงาสุดเลยปริเอาไปเอาเม็ดแดงไอ้แดงอันนั้นก็เอาแดงแดงอุทัยบีตัวเม็ดสุดดีงาเนี่ยดีงาเนี่ยปองอาบานเลยขมิ้นดีงาเนี่ยดีงาเนี่ยปองเลยดอกต้นยาอย่าไปเลยขมิ้นต้นยาเนี่ยขากาคงต้นยาป่าวกางาคงเนี่ยป่าวกานี่เนาะอะไรอ่ะดีต้นยาคงงาเนี่ยก็บอกว่าชิโต้ติงาเนี่ยปีอาบานเนี่ยเลยแกไปละบารีปีแกจะเลยจะน้อยจีได้จังจ้ะအဲ့တော့ငါးငါးခွန်ရှိပြီးတော့ရှင်းငါးတင်ငါးတဲ့နော်ရှင်းငါးတင်ငါးတဲ့နော်ရှင်းငါးတင်ငါးဟုတ်လားရှင်းငါးတင်ငါးအဲ့မှာကျွန်တော်တို့ဘာတွေပြီးခဲ့သလဲဆိုတော့ရှေးထီတော့ရှင်းငါးနောက်တစ်ခါတင်ငါးဟုတ်လားနော်အပေါ်အောက်အပေါ်အောက်ကလေးတွေဟုတ်လားနော်နှစ်ခုတလုံးအောင်မြင်ခဲ့ပါတယ်ညာဝမနဲ့ကောအောင်မြင်သွားခဲ့တယ်ဗျနော်ရှင်းငါးတင်ငါးရှင်းငါးတင်ငါပြီးသွားတဲ့အခါကျတော့ကျွန်တော်တို့နောက်တစ်ပင်ဆက်တွေ့ပါမယ်တကူနှစ်ချက်တကူနှစ်ချက်အပြေရှိမှန်တယ်ဗျာเนาะပြက်ပြီးတော့ပြန်မှန်တယ်ဗျာအဲ့တော့ကိုလက်ထက်ကိုထိုးမှတကယ်လို့ဖောင်းဖြစ်သွားရင်တော့ဒါကိုယ့်ရဲ့ကံတရားလိုပဲဒီလိုပဲတတ်မှတ်ရတော့မှာပဲဗျာเนาะအာကို6 20 23ညနောက်ပြ43เลดอง48อาบีดาริอ่ะเลดอง48เออดีเป็นมาเราถ้วยอ่ะมั้ยเนาะเออเราจี้ได้จังอย่าถ้วยไม่ถ้วยหรอดีมาเรา9เยติ๊กเก้ปองเนาะ3ญาบา3ญาเนี่ย1เนี่ยปองเนาะ1บาเออ1ขอ1แกနခက၄ခွင်းနခက၃ညเนาะအဲအပေါ်တန်းရပါပြီနောက်တစ်ခါကျွန်တော်အောက်တန်းတွက်ပါမယ်အောက်တန်းတွက်ရင်၃နဲ့2နဲ့ပေါင်းရပါမယ်၃နဲ့2နဲ့ပေါင်းတော့5ပါ5ကိုနခက်ယူပါမယ်၃5ရဲ့ပါဝါက၃ည3ရဲ့ပါဝါ8เนาะအဲ့တော့အပေါ်တစ်လုံးအောက်တစ်လုံးဆွဲရပါမယ်တဲ့ကဲကျွန်တော်တို့အဲ့မှာဘာတွေဆွဲသွားလဲကြည့်လိုက်ကြအောင်ဗျာအဲ့ဒီမှာကျွန်တော်တို့6095တဲ့เนาะ6395တဲ့ဟုတ်ကဲ့ဒီမှာကျွန်တော်တို့ဗာဆွဲသွားတယ်ဆိုရင်ကျွန်တော်တို့အပွားခွန်အောက်က905ဆိုပြီးဆွဲပြီးအောင်ရပါတယ်ဗျာเนาะအနည်းဆုံး9မိနစ်မှာတပွဲတော့အောင်တယ်တန်းလေးပေါ့ဗျာเนาะနောက်တစ်ခါ6095ပြီးသွားတဲ့အခါကျတော့ကျွန်တော်တို့8458တဲ့เนาะ8458တဲ့เนาะရှင်းလေးငါချစ်ပြီးတော့3333နဲ့နော်အဲ့ဒီအပြင်မှာတော့တကယ်ကိုဖောင်းပင်လေးပေါ့ဗျာနော်7391တဲ့နော်ကျွန်တော်တို့အဲ့ပွဲလေးတုန်းကတော့ကျွန်တော်ဇက်တိုက်ဒီအောင်ပြီးတော့အဲ့လိုအဲ့33လို့ပါတော့မှာနော်ကျွန်တော်တို့မှာထိရဲ့ဟုတ်လားနော်အိုကေဆက်တွေ့မယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်တို့3ပင်ရတဲ့ဒီတပင်မှာထွက်ရမယ်တဲ့အဲ့ဒီမှာကျွန်တော်တို့ဘာကြီးထွက်ပြီးဘာကြီးပြတ်သွားလဲဆိုတော့ကျွန်တော်ပြမယ်ဗျာเนาะရှင်းတဲ့4နဲ့ပေါင်းတော့2ပါ2နဲ့
ตงเนี่ยเปล่าเนาะงาวะไอ้ตงงาตงยะไอ้ตัวเปล่าอย่างนั้นงาตงยะตงคงไอ้โปรดแดงยาบาดเนี่ยนักการจะนรกเอาแดงเสร็จด้วยป่ะไหมเอาแดงก็ตงยะเนี่ยงาเนี่ยเปล่ามาไหมไอ้ตัวตงยะเนี่ยงาเนี่ยเปล่าเนาะงายาบาดเนี่ยงาเนี่ยนักการตงงาเนี่ยเปล่าว่าตงยะตงยะตงเนี่ยเปล่าว่าก็สิเนาะอะไรมาจะนรกบาทเสียตัวเดียวสุดตาทั่วตัวเดียวตัวตรงที่ตรงที่สุวิชตัวเก็บอะไรเปล่าเนาะไอ้มาตรงที่ตรงที่สุวิชตัวเลยพอมาตรงออกมาตรงเช่นนี้เลยเนาะไอ้ตรงที่ตรงที่กูจะนั่งรู้ไอ้มาวิ่งฟังเจ็ดตัวเก็บอะไรเนี่ยเจ็ดตัวเลยเปล่าเนาะเจ็ดตัวอะไรไอ้เราเจ็ดตัวพี่ย้อนสักแค่ไหนละเลยจะนั่งเส้นมาจะนั่งคุยนี่ก็เจ็ดพี่ตัวเองเส้นมาเนี่ยคุยนี่อยู่ไว้จะนั่งมีอะไรเนาะอารมณ์ในที่อะไรจะนั่งมีจีนี่รู้ที่เนาะจะนั่งตัวนี้ใส่กันเลยอะเปล่าเดี๋ยวสุดละเนาะไอ้มาจันโนรุปีตัวแรกก็จะชาวงาตงยาสีเด็ดชาวงาตงยาสีเด็ดเนาะชาวงาตงยาสีปีตัวแรกก็จะเราจันโนรุปาร์ทตัวเดียวเลยจอยคงคงคงชาวเด็ดคงคงคงชาวเด็ดเนาะคงคงคงชาวปีตัวแรกงาตงยาติชาวเด็ดงาตงยาติชาวเด็ดพอไปไอ้เราจะนั่งรถดีตรงไปอันนี้ไปรอตัวรู้ยาเลยฮะก็ดีที่ไปมาทัวร์ไปยาบ้านนี่เลยเนาะแกทัวร์ไม่ทัวร์กูจะนั่งเสียชีวิตเลยอ่ะยาไอ้มาจะนั่งรถทัวร์ไม่ไปทัวร์ไม่จะรอชาวเก่งไอ้ป่าวหนอเตะป่าวยาเตะเนี่ยคนไอ้ป่าวหนอเสียป่าวยาไอ้เราเสียตรงเสียแกเนี่ยข้ากัดเตะตรงเนี่ยข้ากัดงาชิดตรงเตียงอาพี่ป่าเลยอันนั้นก็เอาแดงเลี้ยวชิโนตัวไรป่ามีเอาแดงเลี้ยดีตรงนี้เนี่ยดีตรงนี้เนี่ยเอาป่าวมามีตรงนี้เนี่ยตรงนี้เนี่ยป่าวเนาะตรงนี้ป่าตรงนี้เนี่ยข้าก็ขอมาตรงนี้ป่าวก็งาป่าขอเนี่ยป่าวก็นี่ป่าไอ้รออพอร์ตเนี่ยเอาแดงเนี่ยทั่วมีเลยบาลีทั่วตัวเดียวสุดาชิโนจีได้จังจ้าไอ้มาตรงเจงาดีเดี๋ยวเขาเกิดเนี่ยตรงเจงาดีเดี๋ยวเขาเก็บไอ้มาจีเมย์ส่วนยี่ตรงใจดีดีตรงเนี่ยดีตรงเนี่ยดีตัวเก็บไปเลยนั่นแหละงาดีดีดีมางาเอ็ดเก็บบัวดีเอากระงาไอ้มานับเป็นเอาตัวเก็บไปเลยนะนับเป็นเอาตัวเก็บไปเลยเก็บที่นาฬิกาที่จะกระดิ่งเสียยี่ได้ไหมนะไอ้เราตรงใจงาดีดีตัวเลยข้าจะเราจะนอรู้ว่าคงกูตรงคงคงกูตรงคงคงกูตรงคงพี่ว่าชาวที่ตรงเนี้ยตรงเนี้ยชาวที่ตรงเนี้ยตรงเนี้ยชาวที่ตรงเนี้ยตรงเนี้ยพี่ว่าก็ชาวลีชาวกูชาวลีเอาเดี๋ยวนะชาวกูไอ้นั่นมาชาวลีลูกยามิชอบกว่าชาวลีชาวกูไอ้เราจะโน้ตดาวจะโน้ตตัวป่ามีดาวตัวแรกเลยค่ะมาแต่คนเนี้ยกูเนี่ยป่าวเนาะ6บา6เนี่ยตรงเนี้ยเนี่ยป่าวเนาะเลย6บาเว้ยเค้าเนี่ยไอ้เราจะนรู้บายาตะเลยสุยินนั่นน่ะอ๋อเฮาบาเลยว่า6บา6 6เนี่ยป่าวอ่ะ6เนี่ยนักกะ9ติ๊กเนี่ยนักกะ10เนาะโอเคนักกะจะรอดี4เนี่ยดีตรงเนี่ยปองออกมาเนี่ยดีเล้เนี่ยดีตรงเนี่ยปองได้ในคาจะเราเราคนยะบาเลยคนยะเนี่ยกะกะ3ยะบาคนยะปาวาก็2บา3ยะเนี่ยปาวาก็5บาไอ้တော့6ติ9ชิဆိုတဲ့တန်းเนี่ยคน3ยะ2 5ဆိုတဲ့တန်း2တန်းဟာဒီအပြင်မှာထွက်ရမယ်တဲ့เนาะဒီအပြင်မှာထွက်ရမယ်တဲ့ဒီအောက်အပြင်မှာထွက်ရမယ်တဲ့ကဲကဲကျွန်တော်တို့ဘာတွေထွက်သွားတယ်လဲကြည့်လိုက်ကြအောင်ကြာကြည့်လိုက်မယ်ဆိုရင်6 4 6 9ပြီးသွားတဲ့အခါကျတော့2 5คนติดป่ะเนี่ย1 5คนติดเนี่ยไอ้มาเราคนเยติดแกดีโลปี้ตั๋วแกไปเลยเปียเนาะคนติดสู้ปี้ตั๋วแกไปเลยเนาะแกนาวเป็นดีเสร็จจี้ได้จ้าอ๋อเปียเราดีมาจี้มั้ยดีแล้ว1 5 1 5คนติดปี้ตั๋วนะ1 5คนติดปี้ตั๋วได้แต่คาจ้าတော့ตรงญา4ตรงญา5นาฬิกา7 5 5 9 5 9นาฬิกา3 4
ตรงเสียนะเออเอาวิกามีดีอันนี้ตัวเดียหากะดีเป็นมาลาทวยอันนี้เนาะดีเป็นมาลาทวยอันนี้เด้อฮัลโหลไอ้เราจะโน้ตตัวจีแล้วอ่ะจ้าตรงนี้เนี่ยลีเนี่ยปองเนาะลีบาลีเนี่ยงานเนี่ยปองเนาะกูบาไอ้เรากูกูบาวากะลีกูเนี่ยนักกะกะ6ลีเนี่ยนักกะกะ2ဖြစ်ပါတယ်ไอ้เรากูลี6นี่เด้อนอกจากเราจะเสร็จตัวไปเสร็จตัวมั้ยဆိုดี8แกดีตรงนี้เนี่ยปองออกมามั้ยปองเนี่ยกะจะเรา8เนี่ยตรงนี้เนี่ยปองเนาะเลย8บาရှိရဲ့နှက်ခတ်က1ပါရှိရဲ့ပါဝါက3ပါတိကဲပါဝါက6ပါအဲ့တော့အပေါ်က4 6 6နည်းနဲ့အောက်က8 8 3 6တဲ့ပြီးရမယ်တဲ့ပြီးပါမလားလေကြည့်လိုက်ကြအောင်ခင်ဗျအဲ့တော့3 8 3 8ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဘာထွက်သွားလဲ2 4 2 3 2 4 2 3နဲ့အဲ့ဒီမှာကျွန်တော်တို့ဘာတွေပြီးသွားသလဲဆိုရင်2 3ဆိုတာအပေါ်က2အောက်မှာ3နော်2 3ဆိုပြီးတော့ကျွန်တော်တို့ပြီးသွားခဲ့ပါတယ်အဲ့တော့2 3အောင်ခဲ့ပါတယ်ခင်ဗျာနော်2 3အောင်ခဲ့ပါတယ်2 3အောင်ပြီးသွားတာကဆက်တွက်ပါမယ်6 1 3 9ပါတယ်ခင်ဗျာ6 1 3 9 6 1 3 9ပြီးတော့ခွန်9 3ည4ခွန်9 3ည4ပြီးသွားတဲ့အခါကျတော့1 8 5 1 1 8 5 1နော်1 8 5 1အဲ့တော့ဒီ3လုံးကတွက်တဲ့ကဏ္ဍဟာဒီနှစ်ပင်မှာလာထွက်ရပါမယ်တဲ့เนาะแกထွက်မထွက်ကြည့်လိုက်တွက်ကြည့်လိုက်ကြအောင်ဗျာ6နဲ့1နဲ့ပေါင်းတော့ခွန်ပါခင်ဗျာခွန်နဲ့3ညနဲ့ပေါင်းတော့လဲခွန်ပါပဲအဲ့တော့ခွန်2ခွန်ရနှက်ခတ်က3ညနှက်ခတ်နှက်ခတ်က4เนาะခွန်2 3ည4ဆိုတော့တန်တတန်းเนี่ยဒီ8နဲ့ဒီ3နဲ့ပေါင်းရပါမယ်ဒီ8နဲ့3နဲ့ပေါင်းတဲ့အခါကျတော့1ရပါတယ်1 1ရဲ့နှက်ခတ်က8 1ရဲ့ပါဝါ6 8ပါဝါ3အဲ့တော့အပေါ်က9 2 3ည4နဲ့အောက်က1 8 6 3ပြီးရမယ်တကယ်ပြီးမပြီးကြည့်လိုက်ကြအောင်ဗျာ1 3ည1 3ည6 4ဆိုပြီးထွက်ပါတယ်ခင်ဗျာနော်1 3ည6 4ဆိုပြီးထွက်တဲ့အခါကျတော့ကျွန်တော်တို့1ကဲ3ညရဲ့အပေါ်က3ညအောက်က1နောက်ကအပေါ်က4အောက်က6ဟာနော်နှစ်ပင်လုံးအောင်ခဲ့ပါလေခင်ဗျာနော်အဲ့တော့နောက်တစ်ခါကျွန်တော်ဆက်တွက်ပါမယ်ဆက်တွက်မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့တက္ကသိုလ်ညာ6လေးပြီးတော့1 1 1 6ခွန်ပါခင်ဗျာနော်1 1 6ခွန်1 1 6ခွန်1 1 6ခွန်ပြီးသွားတဲ့အခါကျတော့6 4 3ည3ည6 4 3ည3ည6 4 3ည3ညပြီးသွားတဲ့အခါ3ည8 5 9နော်3ည8 5 9အဲ့ဒီ3လုံး3ပြန်နေတွေ့တဲ့ဟာကဒီအပြင်မှာထွက်ရပါမယ်တဲ့နော်ဒီအပြင်မှာထွက်ရပါမယ်တဲ့အဲ့တော့ကျွန်တော်ထွက်မထွက်ကလေးတွက်ကြည့်လိုက်ကြအောင်ဗျာတမန်ထွက်ကလေးတွက်ကြည့်မယ်ဆိုရင်1နဲ့2နဲ့ပေါင်းတော့3 3နဲ့3ည9နဲ့ပေါင်းတော့3ပါပဲခင်ဗျာနော်3 3ရဲ့ပါဝါက8 3ရဲ့နှက်ခတ်က5 8ရဲ့နှက်ခတ်က1 3 8 5 1ဆိုတဲ့အပေါ်တန်းနဲ့နောက်တစ်ခါဒီ8နဲ့ဒီ6နဲ့ပေါင်းရပါမယ်ဒီ8နဲ့6နဲ့ပေါင်းတော့4ဖြစ်ပါတယ်ခင်ဗျာအဲ့တော့4 4ရဲ့နှက်ခတ်က2 4ရဲ့ပါဝါက9 2ရဲ့ပါဝါက9 4နဲ့9ခွန်ဆိုတာနဲ့ပြီးရမယ်တဲ့နော်3 8 5 1နဲ့4နဲ့9ခွန်ဘော်တလုံးအော်တလုံးထိပ်ပြီးပြရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာထွက်သွားတယ်လဲဆိုတာကြည့်လိုက်ကြအောင်ဗျာအဲ့မှာ5 6 8 2ဆိုပြီးထွက်သွားပါတယ်เนาะ5 6 8 2ဆိုရဲအခါမှာကျွန်တော်တို့ကြည့်မယ်ဆိုရင်5 6ကတော့မပေါက်ဘူး8 2မှာဘော်တလုံးအော်တလုံးနဲ့အောင်ခဲ့ပါတယ်ဗျာเนาะအဲ့တော့အခုလာမယ့်တောက်ကြန်နေပေါ့เนาะတောက်ကြန်နေအတွက်ကျွန်တော်တို့ကြည့်လိုက်ကြအောင်ဗျာအဲ့တော့တောက်ကြန်နေအတွက်တွက်မယ်ဆိုရင်9 6 4 59 5 4 1 2 6 9 9 OK အဲ့ဒီ3လုံးပင်ရနေပြီးတော့တွက်လို့ရတဲ့ဟာကဒီအပြင်မှာလာထွက်ရပါမယ်တဲ့နော်ဒီတောက်ကြမှာလာထွက်ရပါမယ်တဲ့နော်အဲ့တော့ကျွန်တော်တို့တန်လေးဆွဲကြည့်လိုက်အောင်ဗျာ6နဲ့ခွန်နဲ့ပေါင်းတော့3ပါခင်ဗျာ3နဲ့4နဲ့ပေါင်းတော့ခွန်ပါခင်ဗျာအဲ့တော့ခွန်နှစ်ခွန်နှက်ခတ်က3ည2ခက်နှက်ခတ်က4ခွန်နှစ်3ည4ခွန်နှစ်3ည4နဲ့နောက်တစ်ခါဒီ6ရဲ့
ดีเลยไอ้ป้าเนาะตรงเนี้ยตรงเนี้ยตรงเนี้ยไอ้นักขะก็ขนตรงเนี้ยไอ้ป้าว่าก็งาขนไอ้ป้าว่า2ไอ้တော့ขนนี่ตรงเนี้ย4ဆိုတာကိုကဒီနေ့ဒီတောက်ကြနေ့မှာကျွန်တော်တို့ထွက်ရပါမယ်တဲ့เนาะတောက်ကြမှာထွက်ရပါမယ်တဲ့ကဲတောက်ကြမှာထွက်မဲ့တွက်ကတော့ဒီအပင်ဆက်အောင်မယ်ဆိုရင်တော့ကျွန်တော်တို့ကျင်းစီပါတယ်ဗျာเนาะအဲ့တော့ကျွန်တော်တို့ကနန်းလေးတွေတွဲပေးလိုက်အောင်မယ်เนาะဘာလို့လဲဆိုတော့တချို့ကမတွဲတတ်လို့တဲ့เนาะအဲ့တော့ကျွန်တော်တွဲပေးမယ်တွဲပေးမယ်ဆိုတော့5 3 ညနောက်တစ်ခါ5 9နောက်တစ်ခါ5 5နောက်တစ်ခါ5 2နောက်တစ်ခါကျတော့2 3 ည2 9 2 5นี่นี่นรกก็จะ3ญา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 ขน3ญา5 3ญา2เด้เนาะ3ญา2นรกก็จะเราတို့4 4 3ญา4ขน4 5 4นี่แหละဟုတ်ပြီအဲ့ဒါကတော့ကျွန်တော်တို့ဒီတောက်ကြနေမှာမနေ့ညထိုးရမယ်ခဏနေအဲ့ဒီမှာကျွန်တော်တို့ပြန်ပြီးတော့เนาะကီးတွေပြိတ်တွေဝမ်းကြီးတွေရှင်ကီးတွေပြိတ်တွေဝမ်းကြီးနေနဲ့ထုတ်ပါကျွန်တော်အနေနဲ့တော့အဲတက္ကနန်လေးကျွန်တော်ပြောမယ်เนาะတက္ကနန်လေးကကျွန်တော်တို့ဟမ်တက္ကနန်လေးကျွန်တော်ပြောမယ်တက္ကနန်လေးကတော့ရှစ်ရှစ်တဲ့เนาะတက္ကနန်3 3လုံးတက္ကနန်เนาะအဲ့တေကနန်ပေါ့တေကနန်ကတေရရှိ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 ဆို953ရှိရှိ53ရှိရှိ953နောက်တစ်ခါ16เนาะအဲ့ဒီတက္ကနံ3လုံးဖြစ်ပါလေဗျာเนาะဒီရှိရှိ53 16ဆိုတာတော့ကျွန်တော်တို့မထိုးတင်တော့ကနန်းပေါ့เนาะကျွန်တော်နေတိုင်းတင်နေတဲ့ကနန်းမထိုးတင်တော့ကနန်းနောက်တစ်ခါကျတော့ကျွန်တော်တို့မင်းကြီးအဲမင်းကြီးတွေမင်းကြီးရတော့เนาะအခုချိန်ဒီကိုโอเคနေမင်းကြီးတွေပေါ့ဗျာအဲမင်းကြီးတွေအော်မင်းကြီးတွေဒီနေရာမှာနည်းနည်းဗီဒီယိုများရှင်းမလားမသိ22မိနစ်တောင်ရှိပြီဟုတ်ပြီထားလိုက်ပါတော့เนาะမပြတော့မနေ့ကျမှကျွန်တော်ခတ်တူတူ site တစ်ခုနဲ့တွဲပြမယ်ဟိုဟိုဟာတယောက်ကအဲ့ဟိုဟာမင်းကြီးတွေ့တာလေးမသိလို့ပါတဲ့เนาะအဲ့တော့မင်းကြီးကဟွာဒီကောင်ကဆိုရင်ဟိုဒါမင်းကြီးကဘာထွက်လဲမင်းကြီးကကျွန်တော်တို့6 3 5 1နော်ဒီကနေ့ဆိုရင်မနေ့ကောညအောင်ဆွဲသွားနော်မင်းကြီးကဟုတ်လားဟွာကိုလေး6နှစ်ဆိုတော့ကိုလေး6နှစ်နော်ကိုလေး6နှစ်ကမနေ့ကောညအောင်ဆွဲသွားပြီးအပြီးပေါက်တွေရွှေထွက်သွားတယ်ဗျာနော်အဲ့တော့နောက်တစ်ခါကျွန်တော်တို့အဲ့ဒီမှာဗားလေးတွေရှိတယ်လေဆိုတော့ကျွန်တော်တင်ထားပါတယ်နော်ဟိုဒါဟိုပက်တီးလေးတွေရဲ့နော်အပီးခွေလေးတွေရဲ့ရှိရယ်နော်အဲ့ဒါလေးတွေနဲ့ချိန်စားပါနော်အဲ့ဒါလေးနဲ့ချိန်စားပါချိန်စားလိုက်ဒီကွက်ကလေးတွေယော့သွားမှာပါနော်ဒါကကျွန်တော်လည်းတော့အကျန်းထုတ်ပေးထားတာနော်ကနန်းတွေများတယ်မဆိုမပြောနဲ့အကျန်းထုတ်ထားတာအဲ့ဒါကိုနီးကိုကနဲ့ပြန်လို့ဒီမှာ2 3ည3ည2တို့ထက်နေရယ်နော်3ည5 5 3ည2ဆိုထက်နေတာဟုတ်လားနော်ဒီမှာ2 5 5 2တို့ဆိုထက်နေတာနော်အဲ့တော့ကနန်းကြီးအထက်နေတာဟုတ်လားအဲ့တော့ဗာပဲပြေကိုပါကိုထုတ်ကြပါเนาะကဲတော့ဒါဒီတောက်ကြနေမှာတော့အားလုံးအောင်ပွဲစင်နိုင်ပါစေလို့ကျွန်တော်ဟိုဟာပြောရင်းနဲ့ဒီကျွန်တော်ရဲ့ဗီဒီယိုခိုင်းလေးကိုအဆုံးသတ်လိုက်ပါတယ်မနေ့အတွက်လည်းအကောင်းဆုံးညီလေးတွေ့ရင်ခက်စောစောတင်ပေးမှာမလို့ကျွန်တော်ရဲ့ channel လေးကိုသတိထားကြည့်ရှုကြဖို့ကိုဒီနေရာနေပြီးနှိုးကြော်ပန်ကြားအပ်ပါတယ်ခင်ဗျာအားလုံးအောင်မြင်ကြပါစေ